အားလုံးပဲမင်္ဂလာပါ Technic လိုင်းရမှာကြိုဆိုပါရစေအခုဗီဒီယိုလေးက EPC meter bay ဘယ်လိုတွက်ချက်လဲဆိုတာကိုပြပြပေးသွားမှာဖြစ်ပါတယ် EPC meter bay တစ် unit ဆိုတာ1 kWh ကိုဆိုလိုခြင်းဖြစ်ပါတယ်1 kWh ဆိုတာကတစ်နာရီမှာဝက်တစ်ထောင်ရှိတဲ့လုပ်ကိုအသုံးပြုခြင်းကိုဆိုလိုခြင်းဖြစ်ပါတယ်အခုပုံမှာပါတာက energy meter လို့ခေါ်တဲ့အိမ်သုံး kWh မီတာကိုဖတ်လို့ရတဲ့မီတာဖြစ်ပါတယ်ကိုကတလစာ EPC မီတာကို EPC သုံးပြီးတဲ့အခါ EPC မီသုံးပြီးတဲ့အခါဒီ display မှာကိုသုံးပြီးထားတဲ့ unit ကိုတလအတွင်းဒီအစိုးရလျှက်စီရုံကနေလာရောက်ဖတ်ရှုမှာဖြစ်ပါတယ်ဒီ display ရဲ့ဘေးမှာ kilowatt hour ဆိုတာလေးကိုတွေ့ရှိနေမှာဖြစ်ပါတယ်တလအတွင်းမိမိအသုံးပြုထားတဲ့ EPC မီတာ unit kilowatt hour ကိုသိချင်တယ်ဆိုရင်မိမိအိမ်မှာရှိတဲ့အသုံးပြုတဲ့လျှပ်စစ်ပစ္စည်းတွေရဲ့ total လောက်ကိုသိရမယ်ပြီးတော့အဲဒီလျှပ်စစ်ပစ္စည်းတွေကိုတစ်နေ့မှာဘယ်နှစ်နာရီလောက်အသုံးပြုလဲဆိုတာကိုလည်းသိရှိရပါမယ်အဲဒါဆိုကျွန်တော် calculation ကိုစတင်တွက်အောင်เนาะမတွက်ချက်ခင်မိမိအိမ်မှာအသုံးပြုတဲ့လျှပ်စစ်ပစ္စည်းတွေရဲ့ watt ဒါမှမဟုတ် HP ကိုသိချင်တယ်ဆိုရင်အဲဒီလျှပ်စစ်ပစ္စည်းတွေရဲ့ name plate ပေါ့ name plate မှာတော့ဖတ်မယ်ဆိုရင်watt တွေသိမယ် motor တွေ aircon တွေမှာဆိုရင် HP horsepower နဲ့ watt တန်ဖိုးဖော်ပြထားမယ်ပေါ့နော်မီတာ unit တစ် unit ဆိုတာကခုနပြောခဲ့တဲ့အတိုင်းပဲတစ်နာရီမှာရှိတဲ့ watt တစ်ထောင်ကို1 kWh လို့ဆိုခြင်းဖြစ်ပါတယ်တစ် unit ကိုလိုချင်တယ်ဆိုရင်1နဲ့ hour နဲ့မြောက်တဲ့ဟာကို1000နဲ့စားပေးရပါမယ်အဲဆို kilowatt hour 1 unit ရရှိမှာဖြစ်ပါတယ်အဲ့ဒါဆိုရင် A71 ကိုစတင်တွက်ကြမယ် A71 မှာဝက်က3500ဝက်ပေးထားတယ်နာရီက8နာရီကျွန်တော်တို့သုံးစွဲတဲ့ unit ကဘယ်လောက်ရှိမလဲဘယ်လောက်တစ်နေ့ကိုဘယ်လောက်ကြာမလဲဆိုတော့တွက်မယ် unit ကိုလိုချင်တော့1နဲ့ hour နဲ့မြောက်တဲ့ဟာကို1000နဲ့စားမှာဆိုတော့3500ဝက်နဲ့8နာရီနဲ့မြောက်ပြီး1000နဲ့စားတော့28 unit ရရှိမယ် cost ကိုလိုချင်တယ်ဆိုရင်ဒီ unit နဲ့ကြာတဲ့ငွေပေါ့နော် EPC ကသတ်မှတ်ထားတဲ့ဘယ်လောက် unit ကနေဘယ်လောက် unit တွင်ဘယ်လောက်ကြာမယ်ဆိုတာကိုသတ်မှတ်ထားရှိပါတယ်သူက28 unit ဖြစ်တဲ့ကြောင့်85နဲ့မြောက်တဲ့အခါမှာတစ်နေ့ကို2100ကျရှိမှာဖြစ်ပါတယ်85ကျပ်ဆိုတာက EPC ကသတ်မှတ်ထားတဲ့ဘယ်နှ unit ကနေဘယ်နှ unit ဆိုရင်ဘယ်နှကျပ်ဆိုတာသတ်မှတ်ထားတဲ့ကနေယူပြီးတော့တွက်တာဖြစ်ပါတယ် EPC ကသတ်မှတ်ထားတာကတော့1 unit ကနေ unit 30အတွင်းဆိုရင်35ကျပ်31 unit ကနေ50 unit အတွင်းဆိုရင်50ကျပ်51 unit ကနေ85 unit အတွင်းဆိုရင်80ကျပ်86 unit ကနေ100 unit ဆိုရင်90ကျပ်101 unit ကနေ150 unit ဆိုရင်130ကျပ်151ကနေ200 unit အတွင်းဆိုရင်120ကျပ်201 unit ကနေအထက်ဆိုရင်125ကျပ်ဆိုပြီးတော့အိမ်သုံးတွေအတွက်သတ်မှတ်ထားပါတယ်အိမ်သုံးမဟုတ်တဲ့ဒီစက်ရုံလုပ်ငန်းတွေစီးပွားရေးလုပ်ငန်းတွေအတွက်ဆိုရင်တော့ဒီ1 unit ကနေ900 unit တွင်ဆိုရင်125ကျပ်901ကနေ9000 unit တွင်ဆိုရင်135ကျပ်9000 unit ကနေ1000 unit တွင်ဆိုရင်145ကျပ်1000 unit ကနေ2000 unit တွင်ဆိုရင်155ကျပ်2000 unit ကနေ9000 unit တွင်ဆို165ကျပ်9000 unit ကနေ1000 unit ဆိုရင်185ကျပ်1000 unit ကနေအထက်ဆိုရင်180ကျပ်နဲ့တွက်ချက်ပေးရမှာဖြစ်ပါတယ်အခု A71 ကတော့တရက်စာကျပ်သိငွေနဲ့ unit ကိုချမ်းမြင့်တွက်ချက်တာဖြစ်ပါတယ်ဒါပေမဲ့အစိုးရကလျှပ်စစ်မီတာဖေးလာခောက်တဲ့ခါကျတော့တရက်စာချင်းလာခောက်တာမဟုတ်ဘူးเนาะတလချင်းစာကိုဒီအကုန်လုံးတွက်ချက်ပြီးတော့လာခောက်တာဖြစ်ပါတယ်ကဲနောက်ထပ် A72 ကိုသွားအောင်เนาะ A72 မှာ60 watt ရှိတဲ့ TV ကိုကျွန်တော်တို့3နာရီကြာဖွင့်မယ်တနေ့ကို1HP ပေါ့ 1HP တစ်ကောင် aircon 3လုံးကို9နာရီတနေ့ကို9နာရီစီအသုံးပြုမယ်ဒီမှာတော့3 number ဆိုမထည့်မိနိုင်ဘူးเนาะ1500ရှိတဲ့ hot plate 1500 watt ရှိတဲ့ hot plate ကို2နာရီကြာချက်ပြုတ်မယ် 1HP တစ်ကောင်ရှိတဲ့ motor ကို1နာရီကြာမောင်းမယ်ရေတင်ဖို့1နာရီကြာမောင်းမယ်800 watt generate ဆိုတာကကျွန်တော်တို့ဒီ laptop တွေဖုန်းတွေ mobile phone တွေgenerate အသုံးပြုဖို့အတွက်ကို12နာရီအသုံးပြုမှာပေါ့အဲ့ဒါကို unit ကဘယ်လောက်ရှိမလဲခုံကြားငွေကဘယ်လောက်ရှိမလဲတစ်လစာခုံကြားငွေဘယ်လောက်ရှိမလဲဆိုတော့ကျွန်တော်ကတစ်ချက်ပြသွားမှာဖြစ်ပါတယ်
TV ရဲ့ unit ကိုလို့ကျွန်တော်1 hour နဲ့အများကြီး1000နဲ့စားမယ် watt က60 watt နိုင်ရ3 hour ကို1000နဲ့စားတော့ 0.18 unit ကြမယ် aircon unit ကိုလို့ကျွန်တော်လည်း aircon ရဲ့ watt hour နဲ့1 hour နဲ့အများကြီး1000နဲ့စားတော့ 11.19 unit ရမယ် hot plate unit ကိုလို့ကျွန်တော်ဆိုလဲ1 hour နဲ့အများကြီး1000နဲ့စားတော့3 unit ရမယ် motor unit ကိုလို့ကျွန်တော်လည်း1 hour နဲ့အများကြီး1000နဲ့စားတော့0.746 unit ရမယ် general ပေါ့ general အတွက် unit ကိုလို့ကျွန်တော်ဆိုလဲ1 hour နဲ့အများကြီး1000နဲ့စားတော့9.6 unit ရမယ်တချို့ကပိုပြီး safe ဖြစ်အောင်လို့ဒီ motor နဲ့ aircon နဲ့ကိုတစ်ကောင်ဆိုရင်1000 watt နဲ့တွက်တယ်နှစ်ကောင်ဆိုရင်2000 watt နဲ့တွက်ကြတာဖြစ်ပါတယ်အခုတနေ့တာအသုံးပြုမဲ့လျှပ်စစ်ပစ္စည်းတွေရဲ့ total unit အသီးသီးကိုရရှိပြီဆိုတော့ total unit တွေအကုန်လုံးပေါင်းလိုက်တဲ့အခါကျတော့ 24.7 unit ရရှိမှာဖြစ်ပါတယ်တနေ့မှာဒီ 24.7 unit အသုံးပြုရဆိုတော့တစ်လမှာရက်30ရှိရတဲ့အတွက်ကြောင့်ဒီတနေ့သာအသုံးပြုတဲ့ unit နဲ့ရက်30နဲ့မြောက်တဲ့အခါ941 unit ရရှိမှာဖြစ်ပါတယ်941 unit ကိုကျွန်တော်တို့ monthly ပေါ့လစဉ်ဘယ်လောက်ကြာမလဲဆိုတော့ပြန်လည်တွက်ချက်တဲ့အခါကျတော့941 unit ကို135နဲ့မြောက်တယ်ဘာလို့ဆိုတော့ဒီ941 unit range တွေမှာဆိုရင် EPC ကသတ်မှတ်ထားတဲ့135ကျပ်ဒါကြာရှိမှဖြစ်တာကြောင့်135နဲ့မြောက်တယ် EPC ကသတ်မှတ်ထားတဲ့အိမ်သုံး unit 900ကနေ9000တွေဆိုရင်135ကျပ်သာကြာရှိမှဖြစ်တဲ့ကြောင့်တလစာ941 unit ကို135နဲ့မြောက်တဲ့အခါ335ကျပ်ကြာရှိမှဖြစ်ပါတယ်အခုဒီဗီဒီယိုလေးကိုကြည့်ရှုခဲ့ပြီဆိုတော့မိမိကိုယ်တိုင်အိမ်မှာဘယ်လောက် unit ကြာမယ်ဘယ်လောက် cost ကြာမယ်ဘယ်လောက်တလစာဘယ်လောက်ကြာမယ်ဆိုတာကိုကိုယ်တိုင်တစ်ချက်တက်ပြီးဖြစ်မှာပါအားလုံးနားလည်လိမ့်မယ်လို့မျှော်လင့်ပါတယ်ကျွန်တော်တို့ Technic လိုင်းရန်ကဖွင့်လှစ်ထားတဲ့ Electrical Engineering course ကိုတက်ရောက်ချင်တယ်ဆိုရင်တော့ Technic လိုင်းရန် Page Messenger ဒါမှမဟုတ်ရင်အခုပါရှိတဲ့ဖုန်းနံပါတ်တွေကိုဆက်သွယ်မေးမြန်းတက်ရောက်နိုင်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်